သိန်းခင်ကတော့ကိုယ်အိမ်ရဲ့စီးပွားရေးဖြစ်တဲ့အတီးကျမမှာစားတောက်ဆိုင်ရှိရယ်ပေါ့နော်စားတောက်ဆိုင်ဖွင့်ထားတယ်ပြီးတော့ကျမ online shop လည်းလုပ်တယ်ဒီလုံးလို့တတ်တဲ့တမအာဇီဝအလုပ်အမှန်တမအကုန် main ကလေးနဲ့အဆက်တဲ့အလုပ်အမှန်တမအကုန်လုံးလုပ်ပြီးတော့ကျမစီးပွားရှာရယ်ပေါ့နော်ဝင်ငွေရှာရယ်ရိုးရိုးဒီတိုင်းပဲစီးပွားရေးတမတက်ရောက်ပေါ့ရှင်ဟုတ်ကဲ့အာနာသိမ့်ပြီးတဲ့နောက်ပိုင်းကျတော့ဒီတရက်နေ့အာနာစသိမ့်တယ်ဆိုပြီးတော့ပထမတော့မသိသေးဘူးကျွန်မအဲ့လိုပဲ online shop ကမှာတဲ့ပစ္စည်းတွေသွားပို့နေတာသွားပို့နေပြီးတော့အာနာသိမ့်တယ်လို့တော့မသိသေးဘူးပြန်လာတော့အိမ်ရောက်တော့7နာရီလောက်တောင်ရှိနေပြီ line လည်းမတုံးဖြစ်တော့လေပစ္စည်းသွားပို့နေတော့တောက်လျှောက်အိမ်ရောက်တော့မှအာဒီလိုကြားတယ်ဆိုပြီးတော့အကုန်လုံးပါတဲ့ပစ္စည်းတွေရောဖုန်းတွေရောအကုန်လုံးအောက်ကိုချပြီးတော့အိမ်ကနေပြောပြတော့မှထိုင်ငိုတာပေါ့နော်ဟာဆိုပြီးတော့ဟာခနဲ့ဖြစ်ပြီးတော့မှထိုင်ငိုတာထိုင်ငိုတော့မှငါအလုပ်တွေစဖြတ်မယ်ဆိုပြီးတော့အဲ့အချိန်ကလေးကနေစိတ်ကိုဆုံးဖြတ်လိုက်တယ်ပေါ့ဒီအလုပ်တွေအကုန်လုံးဖြတ်ပြီးတော့ဒီအနာသိမ့်တဲ့ပုံမှာဟိုပြန်ပြီးတော့စကျင်မယ်ပေါ့နော်အဲ့ကလေးကနေစိတ်ကတော့ဝင်သွားတယ်ရှင်ဟုတ်အဲ့ရဲ့နောက်ပိုင်းကနေစပြီးတော့ခုနှစ်ရက်နေ့ကစပြီးတော့လမ်းပေါ်စထွက်တယ်ပေါ့ကျွန်မဒီကျွန်မရဲ့စီးပွားရေးကိစ္စတွေကြံတဲ့ရေးကြီးတဲ့ကိစ္စတွေကိုနဲ့အကုန်လုံးဖြတ်လို့ရတဲ့ဟာအကုန်လုံးဖြတ်ချလိုက်တယ်ပေါ့တော့ရှာဘာလို့လဲဆိုဒီအလုပ်ကိုကျွန်မဟိုလွတ်လွတ်လပ်လပ်လှုပ်ရှင်လို့စိတ်ပြက်ပြက်နဲ့လှုပ်ရှင်လို့အဲကြောင့်မလို့ခုနှစ်ရက်နေ့ကနေစပြီးတော့ဒီအလုပ်တွေအကုန်လုံးဖြတ်ပြီးတော့ခုနှစ်ရက်နေစပြီးတော့လမ်းမော့ထွက်တယ်အဲ့ဒီကနေတောက်လျှောက်ပေါ့ဒီ28ရက်နေ့ထိပေါ့ရှင်နောက်ဆုံးဒီတခုခုသဘောပေါက်လိုက်တယ်ပေါ့နော်ဒီလူမဆန်စွာဒီလက်နက်အားကိုပြီးတော့အနိုင်ကျင့်နေတဲ့ဒီအာနာရှင်စနစ်ဆိုးကိုပြန်ပြီးတော့ခုခံတော်လှန်ဖို့အတွက်ကကြတော့သူတို့လုတ်တလို့ပဲကျမတို့လက်နက်ကင်ပြီးတော့ပဲပြန်ပြီးတော့ခုခံတော်လှန်မှပဲဖြစ်နိုင်လိမ့်မယ်ဆိုတော့စိတ်ကဝင်လာတယ်အဲ့ဒါနဲ့ကျမစပြီးတော့ဒီလက်နက်ရှာပွေတယ်ပေါ့နော်လက်နက်ရှာပွေစူးစောင်းတယ်ပေါ့ရှင်မိန်းကလေးပေမဲ့ကိုအဲ့ဒါတွေကိုလှုပ်ပြစ်တယ်ပေါ့ရှင်ရှင်လှုပ်ပြီးတော့ဆက်ပြီးတော့အဲ့ဒီလက်နက်ရှာပွေစူးစောင်းတယ်ကျမရဲ့တငယ်ချင်းတွေကလည်းကျမတို့အတွက်လိုအပ်တဲ့အဲဘန်နာငွေထောက်ပံ့မှုလေးကိုအဲ့ဒါတွေသူတို့လည်းကူညီပေးကြတယ်ပေါ့အဲ့အဲ့ဒီကနေပြီးပဲစတင်ပြီးတော့ဒီဟာကိုစလှုပ်ပြစ်တယ်ပေါ့လက်နက်ကင်လမ်းစဉ်ကိုစလျှောက်ပြစ်တယ်အဓိကအခက်ခဲအကြီးမားဆုံးကတော့ဘန်နာငွေပေါ့နော်ကျွန်မတို့အတွက်ကကြတော့ဘန်နာရေးအခက်ခဲရှိတယ်ပေါ့ဒီကြီးကြီးမားမားထောက်ပံ့နေတဲ့အဖွဲ့အစည်းတွေနဲ့လည်းအချိန်ဆက်မရှိဘူးပေါ့အဲ့တုန်းကအချိန်ဆက်မရှိဘူးကြတော့တော်တော်လေးအခက်ခဲဖြစ်တယ်အဲ့အခက်ခဲတွေကြားတဲ့အရပဲကျွန်မတို့ဟိုအကောင်းဆုံးတော့စူးစမ်းကြော်ဖြတ်ခဲ့တယ်ပေါ့ကျမကတော့ကျမကဘယ်လိုပြောရမလဲကျမတို့ကိုတည်တဲ့တတ်တဲ့ကိုအင်အားနဲ့ဖြစ်စီကိုညံအားနဲ့ဖြစ်စီပါလို့ရတဲ့အခန်းကဏ္ဍနေရာစုံကိုကျမပါဝင်ပေးဖြစ်တယ်ပေါ့နော်ကျမတို့ဒီတော်လန်ရေးအတွက်စိုက်တယ်လို့အတုံးချပါအစကတည်းကနေကျမကကြတော့ဒီကျမရဲ့အသက်နဲ့ဒီကျမရဲ့အင်အားကိုရောကျမရဲ့ခန္ဓာကိုယ်ရောဒီတော်လန်ရေးအတွက်ပိတ်ဆက်ထားပြီးသားမို့လို့လိုအပ်တဲ့အခန်းကဏ္ဍတောက်ဆောင်ကနေပြီးတော့ပါဝင်ဖြစ်တယ်ပေါ့အဲထမင်းချက်မယ်ဆိုလက်ထမင်းချက်ဦးသကြီးကြံတဲ့နေရာတွေမှာလည်းကျမကိုလိုအပ်တယ်ဆိုလို့ရှိရင်လိုအပ်တယ်လို့မျိုးကျမအကုန်လုံးပါဝင်ပြီးတော့ပူပေါင်းဖြစ်တယ်ပေါ့ရှင်ဟုတ်ခက်ခဲရတော့အများကြီးပဲတနေရာနဲ့တနေရာသွားလို့ရှိရင်ကျမတို့ကခြေချင်းပဲတောလန့်နေလျှောက်ပြီးတော့သွားရတာဆိုတော့အဲမိုးရွာတဲ့ချိန်ဒီမှာဆိုရင်လဲမိုးတဲ့ရေထဲမှာပဲဒီလိုပဲအစင်ပြသလိုတလပတ်လေးတဲလေးထိုးပြီးတော့အိတ်ခဲရတာတွေတချို့နေရာတွေမှာဆိုလို့ရှိရင်တလပတ်တော့မရှိဘူးဒီတိုင်းပဲမိုးရေထဲမှာဒီငပြောရွက်လေးခုတ်သိရွက်လေးခုတ်ပြီးတော့အဲ့တပင်အောက်မှာအဲခေါင်းလေးလုံယောင်လုံယုံလေးပေါ့နော်လုံယုံလေးအိတ်ခဲရတာတွေပြီးတော့အစားတောက်ခက်ခဲတွေပြီးတော့ခရီးကြမ်းထမ်းတဲ့အခက်ခဲတွေအဲ့ဒါတွေရှိတယ်အဲ့ဒါကြတော့ကိုကအစကလေးကနေပြီးတော့ဒီခရီးဒီအဲကြမ်းထမ်းမယ်ပင်မမယ်ခက်ခဲမယ်ဆိုတာကြိုပြီးတော့တွတ်ထားပြီးသားမို့လို့ကျမတို့ကကြတော့ဒီဟာတွေကိုအခက်ခဲလို့တော့တိတ်ကျမမခံယူဘူးပေါ့နော်အဖွဲ့စည်းတွေကြုံနေရတဲ့အဓိကအကြီးမားဆုံးခက်ခဲကတော့လက်နက်ခဲရန်မပြည့်စုံဘူးပေါ့ရှင်အဲ့ဒါကြတော့အဲ့ဒါကိုပြည့်စုံအောင်လုပ်ဖို့အတွက်ကကြတော့လဲကျမတို့မှာအဓိကဘန္နာရေးလိုအပ်တယ်လေဘန္နာရေးရံမုံငွေပေါ့ဒီတော်လိုင်းရံမုံငွေလိုအပ်တယ်ဆိုတော့တော်လိုင်းရံမုံငွေကလည်းကျမတို့ကပြည့်ပြည့်စုံစုံမရှိသေးဘူးပေါ့ရှင်ခုချိန်ထိဟုတ်ကဲ့ဒီလိုပဲကိုတူကိုတာစနစ်လေးနဲ့အဲရတဲ့လောက်လေးကို
ကိုတီးတဲ့သူတွေဒီကျမတို့အဖွဲ့အစည်းမှာရှိတဲ့အဖွဲ့ဟိုအဖွဲ့အစည်းမှာရှိတဲ့လူတွေအသီးသီးကိုတီးတဲ့လူတွေပေါ့နော်ဒီတော်လိုင်းရဲဘော်တွေကနေသူကတစင်ချိတ်ဆက်မိတာငါတစင်ချိတ်ဆက်အဲ့ဒီကနေပဲစုပေါင်းပြီးတော့ဒီဘန္နာငွေစုပေါင်းပြီးတော့လက်ရှိအနေထားဒီကျမတို့ရက်တည်နေတယ်ပေါ့ရှင်ဟုတ်ကဲ့ဒီလက်နက်ခရမ်းစုဆောင်းတာတွေဒီရိတ်ခါရှောက်ဖွေးတာတွေစေဝါရှောက်ဖွေးတာတွေကြံတဲ့ကောင်းအစခြေအဆုံးပေါ့နော်ဒီလိုအပ်တဲ့ပစ္စည်းအစုစုဝဝတွေကိုလိုအပ်တဲ့ဟာတွေကိုဒီရဲ့ရှာဖွေမှုနဲ့ပဲခက်ခက်ခဲခဲနဲ့ရက်တည်နေရတယ်ပေါ့ရှင်ဟုတ်ကဲ့ဟုတ်ကဲ့လက်ရှိမှာဆိုလို့ရှိရင်ကျမဒီထဲမှာနေစဉ်အတော်တွင်းမှာကြတော့ကျမဒီမှာရှိတဲ့သခန်းမှာရှိတဲ့ကလေးတွေအကုန်လုံးကိုကျမထမင်းချက်ကျွေးဖြစ်တယ်ပေါ့နော်ထမင်းချက်ကျွေးဖြစ်တယ်ပြီးတော့အားတဲ့ချိန်ဆိုလို့ရှိရင်ဒီကျမလိုင်းသုံးပြီးတော့ဘန်နာငွေရှာပေးတယ်ပေါ့နော်အဲဒီထောက်ပို့ပေါ့ပြီးတော့ကျန်တဲ့လိုအပ်တဲ့နေရာတွေကိုလည်းကျမပြန်ပြီးတော့ကျမရှိကိုဝင်လာတဲ့အလှူငွေတွေကိုပြန်ပြီးတော့လှူပေးဖြစ်တယ်ပြီးတော့အပွဲစီကိုကျမပြန်ပြီးတော့အလှူငွေရှာပေးတယ်ပေါ့နော်ရှင်အဲ့ဒါတွေလုပ်တယ်အဓိကတော့ဒီအထဲမှာကျတော့ထမင်းဟင်းချက်မယ်ဒီစခန်းရဲ့ဝေယဝိဆတ်တွေလုပ်မယ်ကလေးတွေရဲ့လိုအပ်တဲ့ဟာတွေကိုအကောင်းဆုံးဖြည့်ဆည်းပေးမယ်ပေါ့ရှင်ဟုတ်ကဲ့အဲ့ဒါတော့ကျွန်မလုပ်နေရဲ့လက်တလောအလုပ်တွေပေါ့ရှင်ဟုတ်တော်လန်ကြီးကတော့ကျွန်မတို့အရှုံးမပေးသရွေဟာတော့မူချပန်းနိုင်ကိုရောက်မယ်အောင်မြင်မှုကိုရောက်ကိုရရမယ်ဆိုတော့ယုံကြည်ချက်တော့ရှိတယ်ရှင်မျောလဲအဲမျောမှန်းထားတယ်ပေါ့နော်တေချာပေါ့ကျွန်မတို့မယံမနာလုပ်နေသရွေကတော့ဒီအောင်မြင်မှုကိုတေချာပေါ့ရမယ်လို့ကျွန်မယုံကြည်ထားတယ်ရှင်ကျမအတွက်ခက်ခဲဆိုတော့အဲ့ဒီကာယပိုင်းတို့ဒီစိတ်ဓာတ်ပိုင်းဆိုင်ရာတို့ကြတော့ကျမအစကတည်းကကိုမိမသားပြင်မဲ့မိမသားတယောက်လိုမျိုးမခံယူထားဘူးဆိုတော့ဒီလက်နက်ကင်လမ်းစဉ်ကိုစပြီးတော့စလျှောက်ကလေးကငါသည်မိမတယောက်လိုမျိုးပျော့ညံ့ပျော့တိပျော့ဖက်ပျော့နွဲ့လိုလိုမရဘူးဆိုတော့စိတ်ကိုကထဲ့တာပြီးသားထဲ့တာပြီးသားဆိုတော့ဒီဘလို့အခက်ခဲပဲကြုံလာငါရအောင်ကြော်ဖြတ်မယ်ဘလောက်ပဲပင်ပန်းဆင်းရဲမှုကြုံရပါစေငါဒါကိုရအောင်လုပ်မယ်ဆိုတော့ယောက်ျားလေးနဲ့ရင်ပေါင်တန်းပြီးတော့ငါလုပ်ကိုလုပ်နိုင်ရမယ်ဆိုတော့စိတ်ကအခံအားရှိနေတော့အများကြီးတော့မပင်ပန်းခဲ့ဘူးရှင်ကျွန်မတို့ကပင်ပန်းတယ်ဆိုပေမဲ့လည်းကျွန်မပင်ပန်းတယ်လို့မထင်ထားဘူးလေမမှတ်ယူထားဘူးဒါကငါတို့လုပ်ကိုလုပ်ရမယ်ပင်ပန်းခံကိုခံရမယ်ဒါကိုလုံးမကိုလိုချင်တဲ့ဟာကိုရမယ်ကိုဖြစ်ချင်တဲ့ပန်းနိုင်ကိုရောက်မယ်ဆိုတော့စိတ်ကကျမတို့အားဖြစ်စီရယ်ပေါ့နော်ဟုတ်ကဲ့အားဖြစ်စီတော့ဟုတ်ရန်အခက်ခဲအများကြီးတော့မိမသားတယောက်နေနေတော့ကျမတို့မရှိဘူးရှင်ဟုတ်ကဲ့အိမ်ကစားထွက်ကလေးကနေပြီးတော့ကိုဒီအလုပ်ကိုစားလုပ်ကလေးကနေပြီးတော့စိတ်ကိုအပီးဖြတ်ထားအပီးဖြတ်ပြီးမှဒီကိုစားထွက်လာရယ်ပေါ့နော်ဆိုတော့အရင်အိမ်ပြန်ကျင်တဲ့စိတ်တော့မဖြစ်ဘူးတခါလေးကြာရင်နေမကောင်းတဲ့အချိန်လေးတော့ပဲအိမ်ကမိသားစုကိုလွမ်းနေဆိုတာလေးတော့ရှိတယ်အဲ့အချိန်တော့နည်းနည်းမျက်ရည်ကျတဲ့အခါလေးမျိုးတော့ရှိတယ်အိမ်ပြန်ကျင်လားဆိုတော့ဘယ်တော့မှမပြန်ဘူးကျွန်မဒီတော်လန်ရေးမအောင်မရှင်ဘယ်တော့မှအိမ်မပြန်ဘူးရှင်ကျွန်မတို့ပြည်သူတွေကိုလက်တလောကြုံနေရတဲ့အခက်ခဲတွေကိုအတင်းထားပါလို့အတင်းထားကြပါကျမ်းမကြီးကောင်းအောင်နေကြပါဒီအထဲမှာရှိတဲ့လူတွေအကုန်လုံးကလည်းဒီတိုင်းမနေကြဘူးပေါ့နော်ဒီတိုင်းနေစဉ်နဲ့အမြဟိုညံစွမ်းရှိသလောက်အားရှိသလောက်ကိုဒီတော်လန်ကြီးကိုအမြန်ဆုံးပြီးမြောက်ဖို့အတွက်ကြိုးစားနေတယ်ပေါ့နော်ကြိုးစားနေပါတယ်ပြီးတော့ဘလို့ခက်ခဲပဲကြုံလာကျမတို့ဒီအဆုံးထိဒီတိုက်ပွဲဝင်သွားဖို့ရှိတဲ့အတွက်ကြောင့်မို့လို့ကျမတို့ပြည်သူတွေကိုအားတင်းထားပါကျမ်းမကြီးကောင်းအောင်နေကြပါပြီးတော့ဒီဘယ်လိုပြောရမလဲဘာပဲကြုံလာပေါ့နော်စိတ်တက်မကြဖို့အကောင်းဆုံးအဲစိတ်ခွန်အားအပြည့်နဲ့ဒီကျမတို့အောင်ပွဲဆင်နိုင်မဲ့နေ့အောင်ပွဲခံနိုင်မဲ့နေ့ကိုညှို့လင့်ချက်အပြည့်နဲ့စောက်မြို့ပေးကြပါလို့ဟုတ်ကဲ့စိတ်ရှိရှိနဲ့စောက်ပေးကြပါလို့အဲ့ဒါလေးပဲမှာချင်ပါတယ်ရှင်ပြောချင်းသားတွေကတော့အများကြီးပဲဘယ်လိုပြောရမလဲကျမတို့မှာလက်ရှိခက်ခဲတွေလည်းအများကြီးပဲဆိုတော့ဒီ
မမေးဖြစ်တဲ့မိခွန်းတွေထဲကဖြည့်ဆွက်ပြီးတော့တောင်းဆိုချင်တာပေါ့နော်တောင်းဆိုချင်တာလေးကြတော့ကျမတို့မှာအခက်အခဲတွေလက်ရှိလည်းအများကြီးကြုံနေရတယ်ပေါ့နော်အပြင်မှာပြည်သူတွေလည်းဒီစစ်အာဏာရှင်စနစ်အောင်မှာနေရတာအရင်လိုတော့လွတ်လပ်မှာမဟုတ်ပေါ်ပါမှာမဟုတ်အများကြီးကြက်တဲ့ခက်ခဲလည်းကြုံတွေ့နေရမယ်ဆိုတာသိတယ်အဲတိပေမဲ့လည်းကျမတို့ဒီဆက်လက်ရှင်တန်ပြီးတော့တိုက်ပွဲဝင်နိုင်မှုအတွက်ကကြတော့လဲကျမတို့ပြည်သူတွေရှိမှပဲဆက်ပြီးတော့ရှင်တန်ပြီးတော့တိုက်ပွဲဝင်နိုင်မှာဖြစ်တဲ့အတွက်ကျမတို့ပြည်သူတွေကလည်းကျမတို့ဒီ PDF တော်လန်ရေးသမားတွေနဲ့အတူတူပူးပေါင်းပါဝင်ပေးကြပါလို့အားဖြည့်ကူညီပေးကြပါလို့တောင်းဆိုပါရယ်ပေါ့နော်ပြည်သူတွေအားလုံးကျမတို့နဲ့အတူတူရပ်တည်ပေးကြပါလို့ဒီမကောင်းတဲ့ဇနစ်ဆိုးကြီးကိုအတူစီစီလုံးလုံးနဲ့အတူအင်အားအပြည့်နဲ့တွန်းလှန်ကြပါလို့ပေါ့နော်ရှင်အဲ့ဒါလေးပူပေါင်းပါဝင်ပေးကြပါလို့ကျမအနေနဲ့တောင်းဆိုချင်ပါတယ်ရှင်ဟုတ်